တနင်္ဂနွေလုံးတိုင်းတာနဲ့ပြစ်ကတ်ရက်စဲရေးမှာကာကွယ်ရေးဦးစီးချုပ်ပါဝင်တဲ့လို့ UNFC အထွေထွေအတွင်းမှနိုင်ဟန်တာကပြောဆိုလိုက်ပါတယ်ဒီသတင်းကိုအခုလိုတင်ဆက်ထားပါတယ်ခင်ဗျာ လုံးဝကိုနိုင်ငံရေးမဆွေးနွေးမှုဆိုတဲ့အနေအထားမျိုးဖြစ်နေတော့ဒီဒီကြိမ်မှာတော့ကဲလက်မှတ်ထိုးပြီးရင်မကြခင်လက်မှတ်အုံစားပေါ့နိုင်ငံရေးဆွေးနွေးမယ်เนาะအဲ့ဒါမျိုးကိုအခိုင်အမာရှိတဲ့အနေအထားမျိုးကိုဖန်ပြီးပါတကယ်လို့ကျွန်တော်တို့အဲ့လောက်ကြီးပေါ့ဗျာနားလည်းမရမယ်ဆိုရင်ကျွန်တော်တို့လက်မှတ်ထိုးမယ်ဒါတော့ကျွန်တော်တို့ဘက်ကကြည့်ကြပါအဲ့တော့လက်မှတ်ပြရပြီးတော့မှနိ
ແລະເຮົາກໍຈະເນາະສູດວ່າແດ່ເນາະແຮງເຮົາກໍຈະເນາະສູດວ່າແດ່ເນາະແນງງານອໍຕະມະລາຍົງກະອູ້ອອງມິນເຜີຈາຈັນແນ່ນວມະລະ